ပဲမြင်ပါတယ်ဆိုအဲ့ဒီဖီကိုချိန်ကွာပြီးတော့ဒီမြက်ကိုလည်းဆန်ထုတ်လိုက်ပါချိန်ကြည့်အဲ့လိုချိန်ကြည့်တော့အတက်ပညာကိုအဲ့ဒီပိုးတက်ရင်ထက်လိုက်ပါဆိုလို့တာအဖအိုလည်းဟိုဘလို့ပြောတယ်ဆိုတော့အနေထားဒီထက်သားတဲ့ဥစ္စာချာကြည့်ဘာတော့အဲ့လိုဆွဲမခေါ်ဘူးဟုတ်မလားဘလို့ဘာဖြစ်တယ်ညာဖြစ်တယ်အဖအပုတ်မတင်မှုသူ့မှာအပုတ်မရှာဘူးဘာလို့တက်ဥစ္စာအဲ့လိုပြီးပြီးပ
တရားကိုသိတယ်ဟုတ်ကဲ့ကိုသိတဲ့အားဖြင့်သူမြတ်အပုတ်ချလို့ကိုသူမြတ်အပုတ်ကိုမြူဘူးဟမ်သူဖာသူပုတ်တာကိုကကိုနေတာအဖတော့အသာကြီးနေပြီသားသူပုတ်ဆိုပေမဲ့လို့အဲ့ဒီပုတ်ကိုပုံမှန်သိလို့သူကိုချီကိုလာမယ်ဆိုရင်ကိုအပုတ်ကိုပြန်ပြီးတော့မပုတ်အောင်ဆေးထည့်ပေးမယ်ဒါပဲရဆေးကုပေးမယ်ဒါပဲရှိတယ်အဖတော့ရဲ့အကျင့်ဟုတ်မလားအဖေကိုဖော်ထုတ်လိုက်တာဒီကနေ့သူပုတ်နေတာကိုချီလာတဲ့ဥစ္စာအပုတ်ကောင်းကြီးတော့လာတဲ့ဥစ္စာကိုကနေတော့မပုတ်အောင်သူကပြင်ပေးရမှာပေါ့အဲဒါပဲရှိတယ်လမ်းစဉ်ဒီကနေ့ तू အပုတ်မှန်းသူအပုတ်ကလာပြီးတော့ပြင်ကြိုင်မလား तू အပုတ်ကိုမကြိုင်ဘူးအဲ့ဒါအဖြေပဲလို့မှတ်ညာကြအဲ့ဒါအရေးကြီးဆုံးနံပါတ်၁စက်ကအဲ့ဒါကြောင့်တွဲခေါ်ဆွဲခေါ်ဆိုတော့အဲ့ဒါကိုပြောတာဒီကနေ့ तू ဟိုတချင်းကဘိုင်းပဲဖြစ်ပါဆိုအရေးပဲတတ်တော့ဖဲပဲရိုက်လူပဲတတ်တာပုံခဲ့တဲ့အချိန်အဲ့ဒါလွန်လေးပြီးတော့ကာလဒီကနေ့ကောင်းတဲ့လူကောင်းတယောက်ဖြစ်သွားဆိုအဲ့ဒါလူကောင်းပဲအဲ့ဒီလူဆိုးကဒီနေ့ तू တော်ကောင်းဖြစ်သွားဆိုအဲ့ဒါ तू တော်ကောင်းပဲလို့မှတ်သူရဲ့အဖေဟာအင်္ဂလိပ်မှာပေါ်ပြီးသားတိုက်ထွားလိုက်ရင်အဆင့်မြင့်တဲ့ပုံကိုဖတ်ဆိုတန်းသိတာပဲဘာလို့သိတော့ဆိုဒီလူကအယောင်ဆောင်တော်လားအယောင်ဆောင်ရင်အယောင်ဆောင်တဲ့အတိုင်းသာဖောက်သိပြီးသားဟုတ်မလားဘာလို့ဖောက်သိတော့ဆိုလို့ရှိရင်အယောင်ဆောင်တဲ့ပုံကသူကအယောင်မတောက်ဘူးဘာလို့မတောက်ဘူးတော့ဆိုသူများအယောင်ဆောင်ရတာကိုသူ့အထက်မှာကြီးအားသိလို့လောက်ကြပြီးသားပဲဟာပဲအပြင်မှာလည်းအယောင်ထွက်နေတာဘာလို့သူများအသိလို့မှသူကပုံဖော်လို့မရသူ့အမျိုးကိုကအယောင်ဆောင်တဲ့အမျိုးကိုအဲ့ရလောက်ကြတာပေါ့အဲဒါအတူတူပဲအပြင်မှာလည်းချောတာအထက်မှာလောက်ဖွေးဖွေးနေဆိုတော့ဥပမာပုံဆိုင်ပြတာအဲ့လိုပဲအတူတူပဲအဲ့ဒါအဲ့ရဒါတွေကအမတန်မှအရေးကြီးတယ်အဲ့ရဒီကနေ့သေခြင်းတရားဆိုတဲ့ဥစ္စာဝိပ္ပနဲ့သေးတာရှိတယ်ဝိပ္ပနဲ့သေးတယ်ဆိုတဲ့ဥစ္စာဘာခေါ်တော့ကံကံကြီးအယူကံရဲ့အကြောင်းအကျိုးဆက်လို့သူ့ကနေသူငွေကြေးပုံရိုက်ပြီးတော့ပါလိုက်ဒီကနေ့အသီးတစ်လုံးမယုံရင်စမ်းကြည့်လက်တွေ့အပချင်းပြမယ်မျိုးစီနှစ်စီတေးစီနှစ်စီကိုဒါတိအောင်လို့လောလောလေးရှင်းပြတာလောလောကူကူเนาะအဲ့ဒီတေးစီနှစ်စီကိုတစီကိုဒီမှာမျိုးအိမ်ရှိတယ်သူအညောင်းထွက်မဲ့နေရတနေရာရှိတယ်ဘယ်အစီမျိုးမှာလဲထွက်ဖို့နေရာရှိပြီးသားပဲသူတွားမဲ့နေရအောင်အဲ့ဒီအစီလေးတနေရာထားဟောကအစီတနေရာထားအဲ့ဒီအစီနှစ်စီကိုရှင်ပြုတ်ပြီးတော့တူတော့အကျိုးပေးတော့လက်တွေကိုရှင်းပြမယ်အဲ့ဒီနှစ်စီကိုအပင်ဖောက်လိုက်မြေတမြေထဲမှာအတူတူစိုက်ဟိုအပင်အစီတစီကိုထပ်ပိုင်းပိုင်းအပင်ရှင်းတယ်ဒီအစီကိုဒီတိုင်းဆိုင်ဘယ်ပင်အညတမယ်ခင်ဗျာအားဘယ်ပင်ပြည့်မယ်ခင်ဗျာအဲ့ဒီကမျိုးဖြတ်ထားပြီလေတော့ကသူအားမပြည့်အားယူနေရသူနားတဲ့ဥစ္စာဖြစ်နေတာသူဘောက်ဆိုဓာတ်နဲ့ခုတ်ထားတာအဲ့ဒါပိုက်ထားတဲ့အတွက်ကြောင့်အဲ့ဒါပိုးကြိုက်တံဖုံးသေးဘူးတိကနေဥကိုကတ်ကျင်နေမြတ်ပြဆက်တဲ့ပုံစံမျိုးပဲပြောသေးတာအဲ့ဒါရှင်းပြီလားဗျပြောကြတာအဲပိုးကြိုက်မယ်ဆိုရင်ပိုးစိတ်တက်ပြီလေသူသေသွားနိုင်တယ်အညောင်းလေးပြူပြီးတော့သေပဲအဲအဲ့လိုဖြစ်နိုင်တယ်အဲ့ဒါအတူတူပဲလို့မှတ်အဲ့ဒါကြောင့်ဒီလိုတတ်မှတ်ချင်းချင်းကိုပေါ်ထုတ်ဖို့ဆိုတဲ့အနေအထားအင်းအင်းအားအင်းအားမျိုးကိုရှာအဲ့တော့တူတော့အကျိုးပေးတယ်ဆိုလူလဲအဲ့တိုင်းပဲလို့မှတ်ဒီကနေ့အဲ့မျိုးစီနှစ်စီအဲ့လိုပါလာခဲ့တဲ့အဲ့ထပန်းပိုင်းနဲ့အစီလိုပါလာတာဟုတ်ခိုက်မဲ့ပုံကွာရှင်းပြီလားအဲအဲ့ဒီမျိုးစစ်ထပန်းပိုင်းနဲ့အစီလိုသူဖြစ်လာခဲ့တဲ့ဒီကအဲ့အချိန်ကျရင်ဖုံးကြည့်တော့အသက်မရှိဆိုတော့အဲ့အချိန်မှာပေးရတာရှင်းပြီလားအပတ်ပြပြတာအဲအဲ့လိုသွားတာကံကံကြီးအကျိုးတဲ့သူဖြစ်လာခဲ့တဲ့ကံကကံစီမံလို့ကံခံရတာကံဘသူတော့ဒီနေ့ကံအကြောင်းတရားဆိုတာကံမဇ္ဇယုတ်ဆိုတော့ဆိုနတ်ကိုခေါ်တာကံနတ်ဆိုတာမြင်လို့မရဘူးနတ်ချင်းမှမြင်တယ်လူလူချင်းမှမြင်တယ်လူကပါဆိုယုတ်ကိုတင်ထားတယ်ကြောင့်ယုတ်ပေါ်တဲ့အတွက်မြင်လို့ရတာဒါကြောင့်လူတွေဟာယုတ်ကိုမတင်လိုက်ဘူးဆိုလို့ရှိရင်ဒီကံဘာဖြစ်သွားလို့ခွေးတက်ခွေးရဲ့ဆိုရင်ခွေးတွေဝင်မယ်လူတွေကိုဆိုရင်လူတွေဝင်မယ်ဒီကနေ့အသေးဆိုးနဲ့အဲ့လိုသေသွားပြီဆိုရင်ဖြစ်ချင်တာ၆ဖြစ်သွားတာသူဟာလည်းသူအာယုဖက်ခနဲ့နာကျင်တာကိုဖက်မြိုက်ခနဲ့နောက်တစ်ဘဝထပ်ဆက်ပဲအဲ့လိုပဲနာကျင်ပြီးတော့အဲ့ဒီရောက်ဘဝတစ်ဘဝတင်ခုနှစ်ဘဝဆက်တယ်ဆိုတော့အဲ့ဒါပြောတာအဲ့ကြောင့်အဲ့ဒီဟာကိုသိအောင်ဆိုဒီကနေ့ကြောတယ်ဆိုတော့အဲ့ဒါရေရရှိတယ်ဆိုတော့အဲ့ဒါကိုခေါ်တာအဲ့ဒီမှာသူလွှဲတယ်လို့ခေါ်တယ်အဲဒါကိုကြိုသိတော့အဲ့ရကြိုသိတာဘယ်လိုသိတော့ဖရဲလက်ထက်ကဘေဒင်ဆရာပဲသိတယ်ဘေဒင်ဆိုတာဘက်ကတင်ဖရဲအထွက်ထားတာဖရဲရဲ့ဟော့စတန်တွေကိုပြောတဲ့စကားတွေကိုအကုန်အားလုံးသူကတင်ထားတာဟုတ်မှာဘယ်သူတင်ထားတော့ဦးနဲ့နဝိဇာဆိုတာရှိတယ်ဖရားထက်ပါလေဒီဝိဇာတွေကအဲ့လောက်ထိပြည့်တဲ့အတွက်ကြောင့်ဒီကနေ့သူတို့ရဲ့ရင်ထဲမှာသိသိထားတဲ့ဒီပိဋကတ်တွေဒ
ီစာလေးကိုဘယ်မှာလူတွေထဲမှာဝင်ပြီးတော့ကပ်ပြီးတော့ထုတ်ဖို့တို့ပြောတာရှင်းပြီလားအဲအလောင်းသားတွေလို့ခေါ်တယ်အဲ့ဒါအဲကြောင့်လူတွေကလူနတ်အဲ့အစိမ့်တွေကဒီလူတွေကိုရုပ်ချစ်တဲ့အတွက်ဝင်ပြီးတော့ပူပြီးတော့ပြောရတာရှင်းပြီလားအဲဒါအပလက်တွေ့ပြောတဲ့တဲ့ပြောနေညာဒါတွေဘလူသိကြလို့လဲအဲအဲ့ဒီလိုပဲသူ့ဟာနဲ့သူအပိပါလာတာအဲကြောင့်ခုနှစ်ဘဝမလိုက်အောင်ဆိုတော့သူတော်ကောင်းဖြစ်တာသူတော်ကောင်းဖြစ်တဲ့ကသူဘဝရောသွားတယ်ဒီဘဝသေးစားသိတယ်ဒီလိုလာတယ်ပါဆိုသူသိချင်းတရားတွေ့တော့ကိုညင်းတရားနဲ့သူကတွေ့တယ်ကောင်းတဲ့အလုပ်လုပ်ချင်းအချင်းအဲ့တော့လမ်းမှန်အောင်မလမ်းမမှန်အောင်ဆိုတော့လမ်းလွဲပြီးဆရာပြန်ချားသေးတယ်နည်းသွားတယ်ဘဝအဲအဲ့လိုတွေ့တယ်လမ်းတူတော့အကျိုးပေးတယ်ဆိုတာအဲ့ဒါကိုခေါ်တာအဲ့ဒါသိလို့ရဖောက်ခင်းတယ်ဆိုတာဒါတွေကလူဘယ်သူသိနိုင်ဘူးဘယ်သူမှမသိနိုင်ဘူးအမတန်မှစမ်းကြတယ်အရေးကြီးတယ်အဲ့ကြောင့်အပတ်ဒါလက်တွေကိုရှင်းပြတယ်ပုံဖော်ပြီးတော့အဲ့ရဒီအသည့်တွေဆိုတဲ့ဥစ္စာအမတန်မှသိခဲ့တဲ့အသည့်မျိုးအဲ့ရဒီအတိမျိုးကိုရအောင်ချရဲဆိုတော့ဘယ်လိုပုံကိုရတော့မလဲဒီကနေ့မြင်ရလို့ပြီးကြတယ်အရင်တော့ဒါတွေပြောလို့မသိဘူးဘာလို့ဒီလိုမြင်ရလို့သိလဲဆိုတော့မြင်လို့လည်းအပပြောပေးတာဘာလို့ပြောပေးတုံးဆိုတော့ပြောလိုက်ခါနဲ့မှီနေပြီညာစင်တွေကသိနေပြီဒါပဲလို့အဲ့ဒါထဲမှာဟာဝက်ကလေးတွေရှိနေတယ်မမြင်နိုင်တဲ့ဟာလေးတွေဒါလောက်ကလေးရတော့မပြောပါတော့တော့ဘူးသူဟန်သိပုံပေါ်ရတယ်နောက်ပိုင်းမှာအဲအဲ့ဒီကြောင့်ဒီကနေ့ဝက်ကိုတတ်တဲ့လူဟာဘာဖြစ်တုံးဆိုလို့ရှိရင်ဝက်တတ်သမားပဲသူသိရင်ဘာသာဝက်ကိုတတ်နေလို့သိရင်ဝက်ပဲတိုက်တိုက်နေမှာပေါ့အာကိုရချာပြီလေသူအသက်ထွက်မဲ့ခါဘာကိုချာတော့အသက်ထွက်တဲ့ဥစ္စာသူကအာယုံဒီကနေပြီးတော့အသက်ကိုယူတယ်ပြီဆိုတော့သူအာယုံစုဆိုင်သွားပြီအာကိုရချာတဲ့အဲ့ရကိုသွားတဲ့နေရာမှာအာကိုရှိဖို့လို့ဆိုအဲ့ဒါကိုပြောတာဒီကနေ့အဲ့စုဆိုင်သွားတာနဲ့ပြေးဖို့မလုပ်တော့ဘူးအဲ့နေရာအဲ့ရဘာနဲ့တူတုံးဆိုလို့ရှိရင်လှမ်းတစ်ချောင်းဟာအတော့ရှိတဲ့အတွက်ကြောင့်ဒီနေ့ပြစ်တင်လိုက်မိုးပေါ်ကိုသူလှုပ်ပြီးပြစ်တင်လိုက်မြေကြီးကစိုက်မှာပဲသူအသွားပါတဲ့အတွက်အသွားမှာဒုတ်ကိုပြစ်တင်လိုက်မြေကြီးစိုက်မယ်ထင်လားအဲလှန်ကြောင့်မြေကြီးစိုက်လို့လည်းဒုတ်စိုက်လို့မရဘူးရှင်းပြီလားအဖပြောတာအဲတူတော့အကျိုးပေးလို့ဆိုအဲ့လိုသွားတာဒါတဲ့တဲ့ပြောတာပါဒုတ်နဲ့လှန်နဲ့တူလို့လားအဲအဲ့ဒီမှာလဲဝတ်တက်တဲ့လူကဝတ်ထဲပဲသွားမှာပဲနွားတက်တဲ့လူကလည်းနွားထဲပဲသွားမှာပါရှင်းပြတဲ့တဲ့ရှင်းပြနေတာဟုတ်ပြီမလားဒီတက်တဲ့တာမရှိတော့ဘူးအဲအဲ့ဒီလိုပဲတဲ့အဲ့ဒါကြောင့်အဲ့ဒီဒုက္ကိုလှမ်းလို့ခြုံလိုက်ရင်သူလည်းပြန်ဆိုင်မှာပဲရှင်းပြီလားအဲ့ရောအဲ့လိုတိတဲ့အတိအဲ့အတိတိခဲ့ပြီဆိုလို့ရှိရင်တက်တာသွားပြီတပန်ခုနှစ်ဘဝလုံးလုံးမလိုက်ရတော့ဘူးအဲ့ဒါကြောင့် तू ကမြက်တဲ့အကျင့်ကိုမြက်ပြီးတော့အဲ့ရောဖုံးကြည့်တော့အသက်မရှိလို့အဲ့လိုဖြစ်တာအဲ့အဲ့ရောဒီဥပ္ပစီတွေကကနဲ့ तू ကပေပေးရတာဘာလို့ပေရတော့ तू ဘောကအဲ့တက်ပြီးပိုက်ထားတယ်လို့ပါတဲ့အဆက်ကြောင့်အဲ့လိုခံရပြီတဲ့ဘောပေါ့လားအဲ့အဲ့ဒါကြောင့်ဖရာတော်မှ तू ဟာနဲ့ तू ဒီဟိုမှာသူ့ပါလာခဲ့တဲ့အစစ်နဲ့သူ့တက်တော့တက်တန်းအတိုင်းမနေရဘူးဟိုမှာသူ့ရဲ့ပါလာတဲ့ line ရှိတယ်အဲ့ line ရဲ့အတွက်ကြောင့်သူ့ကိုဥမာရှောက်ပြီးတော့တက်တန်းစိတ်မနေဘူးနဲ့သူ့တက်တန်းကုန်လာဒါ၄ပါတယ်အဲအဲ့ဒါဖရားပဲနော်ဖရားရှိကြည့်တယ်ပြည်ကြည့်ပေါ့လူတွေပဲမြတ်သွားမလို့ဆိုတာအဲ့ရောက်ဆရာတော်ဟိုနေ့ကပြောတာဘာလို့အဲ့ဒါသိကြလဲဘာအမြဲတမ်းရှင်းပြနေရောဆရာတော်ရှင်းပြတာဟိုကဗိမတ်ပြည်ရအဲ့ဒါစင်လူပြည်ရအဲ့ဒါစင်အတော်ချင်းနဲ့ထိပေါ်ရရှိတယ်တဲ့လူဘဝရောက်ဖို့ဥပါလာခက်ခဲတယ်ဒီလိုအဖြူဝဲရမယ်ဆိုတဲ့ဥပဒေပုံခိုင်းပြတာအဲ့ရအဖြူတွေဟာဒေါနာပုံနဲ့နှိုက်ပြတယ်မင်းလားအဲ့ကြောင့်တိရကဗုဒ္ဓဆရာတော်ပြောတာရှင်းတယ်မလားအဲအဲ့ဒါအဲ့လောက်အထိကိုဖော်ပြထားတာအဲ့ရဆရာတော်အဲ့ရဘာအတိတိတာအဲ့ရဖခင်ကတော့ဟိုကအခုတာနာဝိဇ္ဇာတိအောင်ဆိုဆရာတော်ပုံဖော်ပြတာဖတ်ဆိုဒေါနာပုံနဲ့တော့ပဲပြောတော့အဲ့ရပုံခိုင်းပုံဖော်ခိုင်းတာပုံဖော်ပြတာလေသူကအဲပုံဖော်ခိုင်းတဲ့အခါကျတော့ကြောင့်ဘာပြောတော့ဆိုရင်ဗမာဟာဘာပြောထားอยู่อ่ะဘာမှမမျိုးမရှိဘူးဆိုတာဟုတ်မလားအဲ့ရရဟဏဖြစ်ကုန်မရှိတယ်ဆိုတာဆရာတော်ရှင်းပြတာဘာပြောနေကိုယ်တိတော့မကြဘူးလားဒါပေမဲ့လို့ဘာမှဘယ်လိုပုံကိုရှိတုံးဆိုရင်ဒါမှမဟုတ်ဆရာပြောတာနည်းနည်းဆရာတော်ပြောနည်းနည်းလေးရှိတဲ့အနေထားမှာလေဆရာတော်အပြည့်နဲ့ဆရာတော်ပြောတာဘာနဲ့မဆိုင်ဘူးအဲ့ဒီအထဲထဲမှာတူတော့အကျိုးပေးတယ်ဆိုတာလာသေးတယ်အစင်အဆက်ကနေပြီးတော့ဆရာတော်လည်းပလင်ခန္ဓာကရှိသေးတာပေါ့ဘလို့ခန္ဓာဆိုသူကမိသားစုရဲ့အနေအထားမှာမျိုးရိုးဆိုတာမရှိဘူးသာသနာဝဲလုပ်သွားတဲ့ဥစ္စာကလားရဲ့ရှင်းရဲ့တရုပ်ရဲ့ဘာရဲ့ဆိုတာမရှိဘူးသူနည်းနည်းလေးဟာသွားတဲ့အတွက်အဲ့ဒါရှင်းပြမယ်ချုပ်ကုန်မယ်ဆိုသူလည်းမရှိပဲကနောက်ပိုင်းသူပြန်ပြီစကားဆိုတာလူတို့ပို့ချော့ဆိုတာရှိတာပေါ့အဲ့ဒါကြောင့်လိုက်ထောက်မယ်ဆိုရင်ဒါအမိပြီးတာဒါမလို့ဆရာဆိုပေမဲ့လည်းလူဆိုတာလက်တော်အတူအခြေရှိတာပေါ့တသမတ်တဲ့ဆွဲလို့လည်းပြင်ရတယ်လေနေနေလေးကြိုလိုမယ်ဆိုရင်အမှတ်တင်လို့မရဘူးဒါပြင်ရတယ်ဒါ तू သိလို့ပြောတယ်ဥပါဟုတ်မလားကိုယ်ကပြင်ပေါ့ဟုတ်မလားအဲ့ဒါကြောင့်
ตัวยิงอันนี้ลำเป็นมองตัวบาร์ยกครุฑไต่โตมาติโลไต่ขาบ่ไม่ติโลไต่เดียวสัตว์ตีเห็นไต่มาละไม่ไต่คู่ไอ้เปียกกูหักก็สัวอะไรเปียกละขณะเลยเปียกเนี่ยมีเหลียวจริงสัวตัวอะไรเอาปะไอ้เราตัวเปียกตีนลงเนี่ยเอาเส้นหนาปะเปียกละไอ้จะเปียกตีเนี่ยเปียกจีเวสัวอะไรเอาเปียกละคู่ลงชิ้นคู่ลงยี่เวลูเปียกละไอ้จะเก้าสัวเก้ายี่เวสัวปะเปียกละลูตู้ปูชอบเปียกนะปะอะไรเอาเปียกละไอ้จะเสียรู้ตรงมาเนเน่ลีหักกูเคลียชิ้นตีเดียวปุ๊กหักกูเคลียตีเส้นหนาปะกูชอบเปียกเลยมีนะฮะแต่เปียกไม่สูงสิ่งเสียรแต่พี่พี่อย่างว่ามาเลยตุ๊บงพ่อเราจะเคยชิดอะไรเลยตาดนาสุดเลยอันนี้ถ้าลุงโยปาดามายืดสุดไอ้หมามันนี่เล็บยังไม่ก้าวไอ้เปลี่ยนเส้นอะไรเลยพี่อ่ะบาร์เดอร์ทัศน์สุดกงตีพี่ก้าวไอ้ลูกไอ้เดียวดาริโอเลยไอ้ลูกพี่แค่ไม่สุดยังติ้งซองสุดที่จะลูรูปุ๊บจะพี่จินุไม่เอาสุดไปเส้นใหญ่ไอ้เดียวไอ้เดียวนั่นนี่เลยเด็กกูเคยเลยหายหายแล้วก็ตัวพี่ไม่ได้เลยลูรูปุ๊บจะพี่ไปไหนเลยพี่เรากูพี่ไปจีบบ่พี่จีบได้บ่ด่าแม่พี่ดีก้าวบาร์ลุงสุดအကောအမှန်ကြီးဆိုမဲ့တထွေးကြီးဖြစ်နေကုန်ပေါ့စင်ရတာပဲရှိတော့မှာလေအဲ့တော့သူကနဲ့တယောက်တယောက်ညှိပြီးတော့ဒီလိုတွဲခေါ်ဆွဲခေါ်ဆိုအဲ့ဒါကိုပြောတာသူကပြစ်တင်လို့မရလေလမ်းစဉ်နေအဲ့ကြကြီးတဲ့ပုဂ္ဂိုလ်ဆိုတော့သဘောတရားပြည့်ရဆိုတာကိုပြောတာဘသူသေးပဲမသိတဲ့ဘလို့ပဲနေနေသူကကြီးတဲ့ပုဂ္ဂိုလ်ညှိလိုက်အကုန်ညှိပြီးသားရေပဲပင့်လာမပင့်နဲ့ကြံလိုက်လူပင့်ပေးလေကြီးတဲ့ပုဂ္ဂိုလ်ညှိလိုက်ရင်အညီပြီးသားပဲဘာလို့တုံးဆိုတော့ကြီးတဲ့ပုဂ္ဂိုလ်အထုတ်ကြီးကင်ထားတဲ့ပိန်တဲ့နေရာပြားဖြေးဖြေးပေးထားကိုဖြေးပြီးတော့ညှိသွားတော့ပြည့်ตัวฉันน่ะตัวล่ะบ่ปี้วะตัววะตัวล่ะบ่เออไอ้โหลไอ้อย่าอมตะมาอี้อี้ดิล้านเซ็งเนี่ยฉิ่งแทบโหลเด้ตู่หาแน่ตู่เตี่ยวเนี่ยเตี่ยวเปียวสุดในญาติเนี่ยเตี่ยวๆตีนยิงขำหมดโหลเด้ตีนยิงขำมาซะเลยมิตาสุบ่ตีนยิงไม่ขำมุสิมิตาสุไม่ถูกต้องอะเสียละสุโหลละอะห่าดิไอ้อย่าอะห่าดิแหละอันตรายป่าเด้รอบที่เช็คก็บาดิป่าเลยโหสุโหลสิเสียละเปียวในญาติเนี่ยบ่มวินัตตันสุดในอุษาตู่หาแน่ตู่หาหนูปี้ๆดาสร้อบ่มิနတ်တန်နဲ့နတ်တန်ဆိုနတ်တန်ဆိုတာရှိသေးတယ်တခါနတ်တန်ဆိုစအစနတ်တန်ဆိုတဲ့ဥဒ္ဒါဒါလောလောဆယ်တင်ပြတဲ့ဥဒ္ဒါနတ်ရဲ့အတန်ကိုဒါလိုက်ဖြစ်တဲ့အတန်ကိုခေါ်တာအဲ့ဒါအဲ့ဒါကိုပြောနတ်တန်လူကိုအပြောင်းတွင်ပြောင်းနေပိဋကတ်ထဲကနေပြီးလှည့်ပြီးတော့အဲနတ်တန်လို့ခေါ်တယ်ရှင်းပြီလားအဲအဲ့လိုပြောတာနတ်မှာတိုင်ထိုးထွင်းဖောက်ထွင်းမြင်လို့ရတယ်သူနတ်ရှိတာရှင်းပြီလားနတ်ဆိုမရှိတော့ဘူးသူအမောင်ကိုခေါ်တာအမောင်ဆိုတာနတ်ပြာရောင်ဆိုတာနတ်ပြာရောင်အမောင်ကြီးလုံးဝအမောင်တိတိကျနဲ့အမောင်ရှိတယ်မဲတဲ့အမောင်ရှိတယ်အမောင်ရင်းမတူသေးဘူးသူကသူကအလင်းရောင်ကန်းနဲ့အမောင်ကြီးအမောင်နဲ့အမောင်အများကြီးရှိတယ်အဲကြလောဘအမောင်ရှိတယ်ဒေါသအမောင်ရှိတယ်ကာမအမောင်ရှိတယ်အမောင်ရင်းမတူဘူးဒီကနေ့ကြားတဲ့အမောင်မိုက်မောင်ရှိတယ်အဲ့ဒါတွေခွဲသိတတ်ဖို့လို့တစ်ခုတစ်ခုချင်းအဲအဲ့လိုတိတက်မှဆိုရင်ညက်တယ်ဒါတွေအကုန်ရှင်းတတ်ရမယ်အဲအမတန်မှအရေးကြီးတယ်ဒါကအဲကြအဲ့လိုတိတက်ပြီဆိုလို့ချင်းဒါတွေရှင်းဖို့လိုလိုလေးကြီးပါဘုံအားလုံးအဲ့တော့ဒီကနေ့အဲ့ဒါတိအောင်ဆိုပြီးတော့လူတော့တဲ့ဝင်ဒီကနေ့အခုအလုံးပြီးပြင်ပုံဖော်နေအောင်လို့ဒါအပပုံဖော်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 ပြင်တာဒါတရားဆိုတာအဲ့ဒါတရားလို့ဟောတာဒါပြောတရားခေါ်တယ်ဟိုမှာဟောတရားလာမယ်ရှင်းပြီလားအဲဟောတဲ့အခါဒါတွေသိမှဆိုဘယ်သူယုံလို့ရမလဲဘယ်လူညင်းလို့ရတော့မလဲအဲ့ဒါရှင်းကြည့်လေဘာပြောတာဘာပြောတယ်ကျန်တဲ့ဥပ္ပုနာသူမျိုးညင်းွက်တင်တာမှမဟုတ်တာ तू ပြောနားထောင်ပေါ့ तू ကကိုယ်ကိုလာပြီးတော့ပြောနေဆို तू ဘာပြောဆိုကိုယ်ကအသိပြီလားကောင်းတာဆိုပယ်ထားလိုက်ပေါ့မကောင်းတာဆိုပယ်ချထားပြီပေါ့ဟုတ်မလားသူ့ကိုအပြစ်မတင်တဲ့လေ तू မသိလို့ပြောတာပဲကိုလောက်ဟုတ်လားကိုကတိထားပြီးတိထားပြီးတော့ तू ကကိုရှိလာတဲ့နောက်ကိုသူရှိသွားတာမှမဟုတ်တာပဲဟောပေါ်နေအောင် तू ဟောသူ့ကိုပုံသွင်းပြလိုက်တက်တယ်လို့ချေနှက်တယ်လို့သုံးတယ်လို့ရှိတယ်ဆို तू ဝတ်တော်ပဲလေသူ့ဆရာကိုပဲလေရှင်းနေတာပဲဒါအဖြစ်ငင်းခမ်းမှာမဟုတ်ညှိခမ်းမယ်ဒီလိုလားကိုရှိတော်တော်လာပြီးတော့ဒုထောက်ပြီးတော့ဒီကနေ့ဘယ်လိုပဲလာလာကိုချိုလာတဲ့လူဟာကိုအနိုင်မသားပဲလို့မှတ်ဒီကလက်နဲ့နဲ့ကင်ဆောင်ထားလားသူကရမ်းပြီးတော့ဟိုကြည့်ကြည့်လားအမဘိန်းကြီးနေတိကျတုံးမင်းနေမယ်လေသူအဲအဲ့ဒါဖြေပဲလို့မှတ်ရှင်းမလားအပါပြောတာအဲအဲ့ဒါပဲဖြေတာအဲကြောင့်ကိုကစောင့်နေနေမှာဂျက်ကောင်းကိုထိုင်နေစောင့်တာအဲ့ဒီမှာ तू မလှုပ်နိုင်ဘူးအဲဒီကနေ့လာတဲ့လူကမသိတော့လာတယ်လို့မှတ်သိရင်မလာဘူး तू ဖျားအသိချင်း तू ဟာ तू ဖျားအသိနေနေမှာဘယ်သွားမလို့ဘယ်မှမသွားဘူးရှင်းမလားတန်းတော့ဖျားသွားတဲ့နေရာရှိဒီကနေ့အလောင်းသားတို့မှန်တယ်ဒုက္ခဒုက္ခအကြီးကြီးရောက်တော့မဟဲ့ဆိုရင်တကဘာလုံးပြစ်စီတော့မှဆိုရင်ဖရာအာရမေကျော်ကမနေဘူးသွားတယ်နိုင်ငံကိုအပြစ်မခံဘူးသာသနာကိုအပြစ်မခံဘူးသူတယောက်တည်းနဲ့အာရမေကျော်ဖရာချွတ်တယ်အာရမေကျော်သွားပြီးတယ်ဘာလို့လို့ဆိုတော့တစ်ဖက်သားလည်းဒုက္ခရောက်သွားမယ်ဟိုကတိုင်းသူပြည်သားလည်းဒုက္ခရောက်သွားမယ်အာရမေကျော်ကဖရာချွတ်တယ်အင်္ဂလိပ်မှာလည်းချက်သွားတာကြည့်ဗောရိတာလည်းချက်သွားတာကြည့်အဲဖရာမေတ္တာတရားဆိုအဲ့လိုမေတ္တာအဲ့လိုတွင်းတာဖရာတို့ကမြောက်မပေးဘူးအဲယဟနာအဖြစ်ဆိုသွားတာဒီကနေ့အင်္ဂလိပ်မှာလာကြီးလက်ညှိုးဖက်ပြီးတော့ဘောဓိတရလူတက်ပြီးစားနေတာဒီကနေ့ဆိုးနေတဲ့အပြစ်တွေအကုန်ပျောက်ယဟန္တာဖြစ်တယ်တိကနေဟောက်ကပိမ့်မင်းကြီးဖြစ်သွားတယ်အဲဒီမနေ့ကဆိုးတဲ့ဥစ္စာသွားမမြင်လေဒီကနေ့ကောင်းနေလို့လို့ဒီကနေ့တ
တညအိတ်လိုက်ရင်မနစ်ဖြင့်အရှင်မဲအဲ့ဒါဒီနေ့တညတည့်ရသေးပြီလို့မှတ်အဲ့ဒါသေးထားအဲ့တိုင်းပဲဒါတွေကိုသိဖို့လိုတယ်ဒီအသည့်တွေသိမှအဲ့တူတော့အကျိုးပေးတယ်တဲ့ဘယ်လိုပေးတော့ဆိုလို့ရှိရင်ဒီကနေ့ကိုယ့်ကိုယ်ကိုယ်တော်လိန်လို့မရအောင်ငါ့ကိုငါလိန်လက်ပြန်စစ်ဆေးလိန်ရင်အဲ့ဒါတတ်မတဲတော့ဘူးဓာတ်ရဲ့သဘောတရားအဲ့လိုသွားတယ်ကိုယ့်ကိုယ်ကိုယ်သွားမလိန်နဲ့တဲ့တဲ့ပြောအဲ့ဒါတဲ့တဲ့ပြောဝင်လေးတာမဟုတ်ဘူးတလောက်ကိုရှင်းတဲ့တက်ဒီတက်ကအဲ့ရောက်တခါမှမကိုယ့်လေးနဲ့နည်းနည်းကိုယ့်ရင်ကိုကိုယ့်တဲ့ကွာကိုကျင့်တဲ့အကျင့်ဖရာအကျင့်ကိုယ့်ရဲ့ထက်နဲ့အဲ့ဓာတ်လိုက်ကိုယ့်တာပဲမယုံရင်ဝါရကျိုးကိုကင်ထားကြည့်ကိုယ့်ကြည့်ကိုယ့်ကြည့်ကိုယ့်ပြီသူအဲ့ကိုယ့်ရင်ဒီလောက်ခရီးကိုယ့်ရင်တော့မီးလင်းသေးတယ်အပတ်တစ်ထောင်လောက်ကိုယ့်ကြည့်အဲ့ဒီမီးမလင်းတော့ဘူးမှိန်သွားရောဘာလို့ဆိုအပတ်ရင်များတော့မွေ့ပြေးနေရတာကိုနှေးပြီလေအဲ့ကွိုင်ပတ်တယ်ဆိုအဲ့ဒါကိုအဲ့ရောက်ကွိုင်မခမ်းနဲ့ဆိုတော့ဒါကိုပြောတာလေပြောနေတယ်ကွင်ဟွာပြီးရင်ကွင်ပူးရင်လောင်နေဆိုတာအဲ့ဒါကိုပြောတာပေါ့အဲအဲ့ဒါကိုတတိထားရတယ်အဲ့ဒါမတန်းမတားကြီးကအရေးကြီးတယ်အဲ့ဒါတယောက်ယောက်ပုတ်မခတ်ကြနဲ့အပြစ်မတင်ကြနဲ့တယောက်ယောက်နှိမ့်နှိုင်းပြီးအဲ့လိုကြီးကအဲ့ဒီမှာသူကသူပြေသွားတာလူဆိုတာဟာဘာလို့လူလို့ခေါ်တော့အတိတရားရှိလို့လူလို့သတ်မှတ်ထားတာဘာလို့လူလို့သတ်မှတ်ထားတော့ဆိုလို့ရှိရင်ဒီကနေ့ယဟန်တန်ဃာလို့သတ်မှတ်ထားတယ်ဆိုတဲ့ဥစ္စာလူတွေကနေပြီးတော့အဝက်သင်္ကန်းကိုသင်္ကန်းဆိုပြီးတော့ပုံတင်ပြီးတော့သူ့လက်တင်စားထားတဲ့သင်္ကန်းဆိုတာလေအဲ့ဒါကိုပုံနဲ့ဖရဲသားတော်ဆိုတော့ဒီကနေ့အဲ့ဒီဥစ္စာသင်္ကန်းဝတ်ပြီးတော့ယဟန်တန်ကနေစုဆောင်းတော့ဒါသူကပုံတွင်းလိုက်တာဒါဟာကိုရင်ကနေပြီးတော့အခုယဟန်ခံတော့ယဟန်ဖြစ်သွားပြီဆိုပြီးတော့အဲ့မှာဥပ္ပစ္ဆေဆရာဆိုပြီးတော့အဲ့ရဲ့ရက်ကိုပဲဖြစ်ဖြစ်မြို့နယ်ပဲဖြစ်ဖြစ်တိုင်းပြည်ပဲဖြစ်ဖြစ်အဲ့မှာတင်လိုက်တာသူ့ကိုအတိမတ်ပြည့်လိုက်တာယဟန်ဆိုပြီးတော့တန်ဃာဆိုပြီးတော့သူ့ကိုအတိမတ်ပြည့်လိုက်တာအဲ့ဒီမှသာရင်လာတဲ့ပုဂ္ဂိုလ်တွေကလည်းဩသူယဟန်ဖြစ်သွားပြီဒီလိုတတ်မှတ်တာတတ်မှတ်ချက်တစ်ခုပဲရှိတာအဲ့ဒါကြောင့်ဒီနေ့ယဟန်ဖြစ်သွားပြီဆိုတော့ပုဂ္ဂိုလ်ကလည်းဒီကနေ့ဝင်းနီကိုစောင့်ထိန်ရမယ်ဆိုတော့အဲ့မှာလိုက်ဆိုရတာစာအုပ်တွေကသူတို့လိုက်ပြီးတော့ပြပေးတဲ့ဥစ္စာတွေဝင်းနီကိုစောင့်ထိန်ပါမယ်ဆိုပြီးတော့အဲ့ရဖရာရဲ့သာသနာချမှတ်ပြီးဝင်းနီကိုလိုက်ပြီးတော့ထိန်ပြီးတော့အဲ့လိုနေတတ်မယ်ဆိုရင်မြတ်တာပဲမနေတတ်ဘူးဆိုရင်မမြတ်ဘူးဒါပဲရှိတယ်အဲ့နှလမ်းပဲရှိတယ်အဲ့တော့တန်ဃာလဲတန်ဃာတဲ့ကတန်ဃာဖြစ်ဖို့လဲဆိုတာဒါကိုပြောတာနေတတ်မှတန်ဃာဖြစ်တယ်မနေတတ်ရင်တန်ဃာမဖြစ်ဘူးအဲ့ဒါလည်းသတိထားရတယ်လူလက်ဒီတိုင်းပဲနေတတ်မှလူဖြစ်မယ်မနေတတ်ရင်လူမဖြစ်ဘူးဒီကနေ့ဒီကျင့်ကြံပွားများအားထုတ်နေတဲ့ပုဂ္ဂိုလ်လက်ဒီတိုင်းပဲဒီကနေ့ကျင့်တတ်မှတရားဆိုတာရမယ်မကျင့်တတ်ရင်တရားမရဘူးအဲ့ဒီကောက်စားပါဆိုအဝါတရားအပြောတရားပဲရမယ်ကျင့်တတ်တဲ့ပုဂ္ဂိုလ်မှသာလျှင်ကိုကျင့်တရားရမယ်မကျင့်တဲ့ဥစ္စာကြလေကျင့်တရားရမယ်ဒါပဲရှိတယ်အဲအဲ့နှလမ်းပဲတော့လေဒါသူတူတော့အကျိုးပဲတဲ့တဲ့တော့နှလမ်းစင်နေတာအဲ့တော့ဒါတွေကအမ္ပတန်အကြီးတယ်လိန်ပြီးတော့ကျင့်တဲ့အကျင့်ကလိန်ကျင့်မဲ့ဖြစ်တယ်လိန်ပြီးတော့ပြောရင်လည်းလိန်ပြောပဲအဲဝါပြောရင်ဝါပြောပဲဒီကနေ့အဲ့ဒါပဲရှိတယ်တူတော့အကျိုးပဲတနည်းကြပေါ်တာပဲအဲ့ဒီအဖြစ်ဘယ်လိုပေါ်တော့ဆိုလို့ရှိရင်လမ်းစဉ်တဲ့တယ်မတဲ့တယ်ကိုကြောက်ခဲရေတဲ့ချတဲ့အမျိုးကြောက်ခဲမှလေးတဲ့အကျိုးရေထဲမှာမြုပ်နေတာတက်တုံရေတဲ့ချမမြုပ်ဘူးဘာလို့မမြုပ်ဆိုသူအကာပါတဲ့အတွက်မမြုပ်ခါအကာခွာလိုက်မြုပ်တယ်အဲ့တော့တုံးနေမမြုပ်ဘူးသူအမျိုးနဲ့သူအဲ့ကြောင့်မျိုးရိုးမမှန်ပင်မတန်ဖူတံကုန်ဖြင့်စွန်အချင်းနဲ့မျိုးရိုးမှန်မှမျိုးရိုးအမှန်ဆိုလို့ရှိရင်သူကမျိုးရိုးအမှန်နဲ့အတိုင်းကိုပေါ်ပြသွားတေးပင်ကတေးပီးကြည့်တယ်ဟိုဟိုကအုံပင်ကအုံသီးပြီးတယ်ငပြောပင်ကငပြောသီးပြီးတယ်အုံပင်ကလည်းငပြောသီးမသိတတ်ဘူးငပြောပင်ကလည်းအုံသီးမသိတတ်ဘူးအဲအဲ့လိုရှိတယ်အဲ့ရောအဲ့အတိုင်းမှာတူတော့အကျိုးပေးသွားတာကြီးပဲဒီကနေ့သူတော်ကောင်းအကျင့်ကိုကျင့်နေဆိုကိုယ့်ကိုယ်သူတော်ကောင်းလို့မမှတ်နဲ့ကိုကျင့်တဲ့တရားဟုတ်လားမဟုတ်လားဆိုစစ်ဆေးဒီကနေ့ပြောတာဆိုတာတွေကဒီကနေ့မှန်လားမမှန်လားစစ်ဆေးနေတာထိုင်တာကအစကိုယ့်ကိုယ်ကိုစစ်ဆေးကိုကျင့်တဲ့တရားကိုကိုစစ်ဆေးတရားမှန်လားမမှန်လားကိုပြောတဲ့စကားနဲ့သူများပြောတဲ့စကားနဲ့ရှင်းချင်းကိုတင်တဲ့ဆရာနဲ့သူများတင်တဲ့ဆရာနဲ့ရှင်းချင်းအဲ့ဒီမှာအမှန်ကိုယူရမ်းလဲမယုံနဲ့ရမ်းလဲမလက်ခံနဲ့အဲဒါကြောင့်ဘလောက်ပဲတော်ပါလေဆိုရှင်းချင်းအောင်ကိုတတ်ထားတဲ့တင်ထားတဲ့အတတ်ပညာရှင်းချင်းကိုတင်ထားတဲ့အတတ်ပညာအဲ့တော့ရှင်းရင်ဖြစ်တယ်မဖြစ်ဘူးအဲ့ရှင်းရင်မှအဲ့ဒီမှသူကလည်းအကောင်းနဲ့အကောင်းကိုရွေးထုတ်ပါတာရှင်းပြီလားအဲအဲ့ဒီမှသူကလမ်းမှန်ကိုသူကတဖြည်းဖြည်းဖြည်းရှင်းကပ်ရှင်းကပ်ပြီးတော့ပွားတာဒါတွေကအမတန်မှအရေးကြီးတယ်ခက်ခက်နည်းနည်းလွန်အားကြည့်တော့အဲ့ကြအဖအသေးကြဆင်းနေကြရှင်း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 ပြီးတော့ပေးနေတာအဲ့ကြလမ်းမှန်ကိုမရောက်အောင်အဖလည်းဒီကနေ့လမ်းမှန်မရောက်ဘူးလို့မေးကြည့်အဖလည်းပြောလို့မရသေးဘူးရှင်းပြီလားဘာလို့ရှင်းရှင်းပြီးတော့ပွားနေရတာနိဗ္ဗာန်ဆိုတဲ့အနေအထားကိုရောက်ဖို့တာမဟုတ်ဘူးရှင်းပြီလားအဲ့နိဗ္ဗာန်ဆိုတဲ့အရာကိုသိအောင်ဆိုပြီးအပတ်ကျင့်နေတာကျင့်လို့ဒီကနေ့သိတာသိလို့လည်းဟောလို့ရတာမသိရင်ဘယ်လိုဟောမလို့ဒီကနေပြီးတော့ဟိုရွာကြီးသွားပါဆိုလို့ရွာကြီးဘယ်လမ်းမှမသိဘယ်လမ်းကသွားမလို့သွားဖို့လမ်းမှမရှိ
မရှိတော့မသိတာပေါ့မသိတော့ဘာမှမပြောတတ်ဘူးလေဒီကနေ့အဖပြောတတ်တယ်ဆိုတော့ဥစ္စာအဲ့လိုကျင့်လို့အခုလိုပြောတတ်တာဟမ်ဒီလောက်ခက်ခဲနေနေတဲ့အရာဝတ္ထုတွေပြောတတ်ပါမလဲကျန်တဲ့ပုဂ္ဂိုလ်အဲနိဗ္ဗာန်အကြောင်းကဘယ်လိုပြောတတ်မလဲလူအကြောင်းကဘယ်လိုပြောရုပ်နဲ့နံဘယ်လိုဖြစ်ပေါ်လာလို့ဘယ်လိုပြောတတ်မလဲဒီကနေ့ဒီတရားကနေထုတ်ပေါ်ပေးတယ်ကျတရားအကြောင်းကပါသဲစဉ်လက်စဉ်ပြောတတ်တာပါတခုမှကြံရှင်းပြတတ်တာပါဘာဘက်ကပေါ်တော့တရားကပေါ်လာတရားတွေကပေါ်လာတယ်အသိတယ်ဒီတရားပဲကလာတော့အဖဆက်ဆက်ဓာတ်ပေါင်းဆိုင်ရာနဲ့ကြည့်ရတဲ့အခါဓာတ်နဲ့ဆွဲတဲ့ကြည့်တဲ့အခါဓာတ်ကဓာတ်ဆိုင်ရာကပေါ်လာတာ။ဗဇက်ကပြောလို့မပေါ်ဘူး၊လူကမပေါ်ဘူး၊ဓာတ်ကမပေါ်တာဒီတရား။အဲရ။ဉာဏ်ဉာဏ်စင်ဆိုတဲ့ဥစ္စာဓာတ်နဲ့ပေါင်းထားတာအဲရ။ဓာတ်ကိုရတဲ့ကြောင့်နတ်နဲ့ပေါင်းထားတာတခါ။အဲရဓာတ်ပေါင်းနတ်ပေါင်းဆိုအဲ့မှာဖျားအပြီးပြီးတော့ဖျားပေါင်းနဲ့မင်းပေါင်းအကုန်ပေါင်းတာဒါ။အဲဓာတ်ဖျားဆိုတာဒါကိုပြောတာ။အဲ့လိုပေါင်းပြီးတော့တိရတာကိုယ့်ကိုယ်ဟုတ်လားမဟုတ်လားစစ်စေးအောင်ဖျားဟုတ်တယ်မဟုတ်တယ်ဟုတ်အဲ့လိုဆက်ဆွေးသေးတယ်ထိုက်မထက်တယ်လည်းမခံမင်းတဲ့အချိန်မခံခဲ့ဘူးပါအဲ့လိုသွားနဲ့လမ်းစဉ်ဒီလမ်းစဉ်ဟာပါဘသူမျိုးမဆိုအမတန်ကြီးကျယ်တဲ့လုပ်ငန်းတစ်ခုကိုဘသူမှမခံရဘူးအဲ့လိုဆက်ဆွေးပြီးတော့ဒီကနေ့ခံလာခဲ့ရတဲ့အကျင့်အဲ့ဒါကိုရှင်းရှင်းကြည့်လိုက်ရင်အားလုံးသိတာပေါ့ဒီကနေ့အဘပြောနဲ့ဟောနဲ့တရားတွေရှင်းရှင်းကြည့်ရင်သိတယ်အဘကိုလည်းမယုံနဲ့ဘေးကလည်းနဲ့ရှင်းရှင်းကြည့်ရင်ဟုတ်လားမဟုတ်လားဥပမာနှိုင်းပြတာပါဟုတ်မလားဘေးလူဟောတဲ့နဲ့ချင်းချင်းကြီးကိုဟိုကလူဟောတဲ့နဲ့ချင်းချင်းစာအုပ်တဲ့နဲ့ချင်းချင်းအကုန်ချင်းချင်းခိုင်းတာပါကတခုမှကြံချင်းချင်းခိုင်းတာတပ်ပတ်လို့ဆိုမြေလှမ်းပြီးတော့ချင်းချင်းအောင်အဲ့လောက်ဒီအဘပြောတယ်အဲ့လောက်ချင်းချင်းနဲ့အဖြေမှသူ့အသည်ညှိကြည့်လိုက်အကုန်ထွက်လာလိမ့်မယ်တူသောအကျိုးပေးတယ်တဲ့ဟန်လို့လို့မရဘူးညံကူလို့မရဘူးဒါမျိုးကဟုတ်မလားပြီးပြင်ဖော်ထုတ်တဲ့အလုပ်တွေပြီးပြင်ဖော်ထုတ်မှာပြီးပြင်ထွက်လာမှာအဲ့ရောက်ဒီကနေ့ဟာလုတ်တဲ့လုပ်ငန်းကဘာလုပ်တော့ခလေးကစားရတာမဟုတ်ဘူးသာသနာအတုလုပ်နေတာမဟုတ်ဘူးဟမ်ရောပြီးတော့လုံနဲ့သာသနာမပါဘူးကိုဟာကိုတိတက်ဖြစ်တဲ့သာသနာဒီသာသနာကဘသူ့ဘုံမအာမကိုဘူးဘာလို့တုံးဆိုရင်တခုရှိတယ်အဲ့ဒီဘသူ့ဘုံမအာမကိုဆိုတဲ့ဥစ္စာအဲ့ပြောပြီးအဖတ်တိတယ်ဘလူဘုံမအာမကိုလူကိုပြောတာအရိယဝင်သူတော်စီမပါဘူးအဲ့ဒါမှာရှင်းပြီလားဘလူကြောင့်မပါဘူးတုံးဆိုလို့ရင်လူဆိုတဲ့ဥစ္စာလူတဲ့အတူကြောင့်မပြောတာရှင်းပြီလားအထက်ရှင်းပြထားတာပါဒီလောက်ထိရှင်းအောင်ပါရှင်းပြလားအဲ့ဒါကြောင့်အရိယဝင်သူတော်စင်ကိုထည့်ပြောမယ်အရိယဝင်သူတော်စင်ညှိသွားမယ်အရိယဝင်သူတော်စင်ဆိုတာစင်ကြယ်ပြီးတဲ့ပုဂ္ဂိုလ်ကိုခေါ်တာအရိယဝင်သူတော်စင်အဲ့ဒီပုဂ္ဂိုလ်မျိုးကပြစ်မှားလို့မရဘူးဒီကနေ့ရဟန်းစက်တန်ဃာစက်ပုဂ္ဂိုလ်တွေပြစ်မှားလို့မရဘူးမိဘနှစ်ပါးရွှေမျိုးညာတကပြစ်မှားလို့မရဘူးညီငယ်ညီမငယ်မောင်သားချွေရင်းပြစ်မှားလို့မရဘူးဘာလို့ပြစ်မှားလို့မရဘူးတော့ဆိုလို့ရင်ချွေတွေမျိုးတွေတော်နေတဲ့အကျိုးနိဗ္ဗာန်လမ်းလို့ခေါ်တယ်မျိုးဆိုတာအပင်ပေါက်တယ်ရွှေဆိုတာနိဗ္ဗာန်ဝင်ရွှေမျိုးလို့ခေါ်တယ်ဒါကိုသိဖို့လိုတယ်ရှင်းပြီလားအဲအဲ့ဒါကြောင့်ရွှေမျိုးဆိုတဲ့ဥစ္စာမိဘရွှေမျိုးညက်ကအပေါင်းအသင်းနဲ့မိသားစုလို့ခေါ်တယ်အဲ့ဒါဖောက်ထွင်းသိမှရံမဖြစ်ဘူးဒီနေ့တယောက်တယောက်ညှိကြတော့တာသဘောပေါက်ပြီလားအဲအဲ့လိုသွားတယ်လမ်းစဉ်ဒီလမ်းစဉ်ဟာအဲ့ကြောင့်အမတန်မှနှိုင်းနှိုင်းချင်းချင်းဒုက္ခမင်းနဲ့အမတန်မှပြီးပြီးပြင်းပြင်းသိဖို့လိုတယ်ပြီးပြင်းပြင်းသိမှပြီးပြင်းပြင်းကိုချိန်လို့ရတာဒီလောက်ထိကိုအမှတ်ကိုယူခိုင်းတာအဲဒီအတိတ်တွေတိပြီဆိုဒီနေ့လူနဲ့စကားများစရာရှိမလားရံဖြစ်စရာရှိမလားဟမ်ဒီထစ်ပါတဲ့အုပ်တော့လိုက်ရှာအောင်ရသေးတယ်အများကြီးအဖားလည်းရှာနေတာပဲဒီတဲ့အဲ့ရညံစင်းနေဝင်နေတာညံစင်းဝင်နေလက်ဒီနေ့တူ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 အဖားဟောလို့ရနေတာမဝင်ဘလို့ဟောမလို့တူလို့ရအောင်လားဒီညံစင်းဘက်ကလာတော့အဖေရှာလိုက်လေစာဖတ်လို့လည်းရတဲ့ညံစင်းမဟုတ်ဟမ်သူ့ဟာနဲ့သူတချင်းဆိုလို့လည်းရတဲ့ညံစင်းမဟုတ်ဒီနိဗ္ဗာန်လမ်းဆိုတဲ့အုပ်ကနိဗ္ဗာန်ဖြူတယ်မဲတယ်ဘသူပြောတတ်လို့တော့ဘသူ့ကိုပြောတယ်လို့မေးတယ်ဆိုတဲ့အနေအထားဘသူ့ကိုပြောတာအပလူလို့ပုတ်မခတ်ဘူးဒါတွေကိုဖောက်တယ်လို့လည်းပြောပုံစုံနေဆိုကအပိတ်ဆိုနေအဲ့လိုသွားတာအဲစကားအရာအင်္ဂါလေးတန်အင်္ဂါလေးတန်ဆိုတဲ့ဥစ္စာဘာကိုခေါ်တော့ဆိုရင်ဓာတ်ကြီးလေးပါကိုခေါ်တယ်သဘောပေါက်လားအဲအဲ့ဒါကိုပုတ်ခိုင်းတာဒါတွေကိုဖောက်ပြီးလို့လည်းအကုန်အားလုံးအဲ့ကပြောလိုက်ပြီးဆိုဓာတ်စကားထက်ခလုတ်တက်လို့မရဘူးအဲဗဇက်ကထွက်တယ်လုတ်ပြောတဲ့စကားခလုတ်တက်စဉ်းစားနေရတယ်ဒီကောင်လိမ့်ဆိုတာသိနေတယ်ချင်းပြီလားတက်စကားလင်ခွင့်မရှိဘူးပြောလိုက်တက်တက်ထက်ထက်ထက်နဲ့သွားတာအဲ့လောက်ကိုမြန်နေတွေ့တယ်စာဖတ်တာတာမပါဘူးစာအုပ်မရှိဘူးအမတန်မှအရေးကြီးတာဖောက်ထွင်းနေသိတယ်ဆိုတာအဲ့ဒါပါဆိုဝိဇ္ဇာအတတ်ပညာတက်လို့ဒီနေ့ဝိဇ္ဇာအတတ်ပညာနဲ့ပြောနေရတာဝိဇ္ဇာဆိုတာဘာကအထွတ်ထိပ်ပေါ့သူမတူအောင်ဖောက်ထွင်းနေသိတဲ့ပုံကမှအလောင်းသားတဲ့ဝိဇ္ဇာဆိုတဲ့အမျိုးအဲ့ဒါကြောင့်အလောင်းသားကိုဝိဇ္ဇာလို့ခေါ်တာသူဘယ်ကလာတော့နတ်ပြည်ကလာတယ်နတ်ပြည်ဘယ်မှာရှိတော့လူပြည်လည်းနတ်ပြည်ပဲနတ်ပြည်လည်းနတ်ပြည်ပဲရှင်းပြီလားဒီကနေ့လူပြည်မှာနတ်တွေအများကြီးရှိတယ်နတ်ပြည်မှာလည်းနတ်တွေအများကြီးရှိတယ်စက်ကြဝဠာကိုလှည့်နေလို့ရတယ်ဆိုတော့ဒါတော့ရှင်းပြီလားနိဗ္ဗာန်လည်းအဲ့တိုင်းပဲလို့မှတ်ရှင်းပြီလားနိဗ္ဗာန်ရဲ့လို့အလုံးကြီးရှိတယ်လို့မထင်နဲ့တင်စားထားတာပဲရှိတယ်ရှင်းပြီလားအဘပြောတာအဲ
လူတွေမသိကြတော့ပုံပေါ်အောင်ဘလူပြောတတ်တော့အဘတို့သိလို့အဘအခုသိတဲ့အသိနဲ့အဘရှင်းပြလို့ရတာဒီကနေ့တူသောအကျိုးပေးတာကံကံကြီးအကျိုးတာလှူတဲ့ကုသိုလ်ကံပြီးဒီကနေ့ပေတာနဲ့ကံလို့ပြောတာကုသိုလ်ဟာကံဖြစ်သွားတယ်ဒီကနေ့အဲ့ဒီကုသိုလ်ဟာကံဖြစ်တာကံမှန်းသိပြီဆိုလို့ရှိရင်ဒီဘက်မှာလည်းပေးတယ်အာဟိုဘက်ကလည်းအားပေးတယ်ဟိုဘက်ကဘောကဖတ်ခနေပြောနေတယ်ဒီဘက်ကအားပေးတယ်ပြင်အဲ့ဒီအာကိုသူကဆွဲယုတ်သွားတယ်ညူမုံတစ်ခုတော့မထားခဲ့ဘူးကံအကြောင်းတရားဆွဲတုပ်သွားပြီဟိုဘက်လိုက်အောင်အဲ့ရပုံပြီးတော့လှူတယ်ဆိုတာအဲ့ဒါလှူတတ်ဖို့လိုသေးတယ်အဲ့ဒါကိုပုံလှူတယ်လို့ခေါ်တယ်ချွေးနဲ့သွေးနဲ့အားနဲ့ယုံထက်တဲ့အတွက်ကြောင့်ကုသိုလ်အဲ့ဒီဒါနဝတ္ထုတွေကကုသိုလ်ထဲထားပြီးပြီအဲ့ဒီချွေးတွေသွေးတွေထဲထားပြီးပြီအဲ့ကြောင့်အဲ့ဒါကံအကြောင်းတရားလို့အဲ့လိုဆက်သွားတာဟိုဘက်ဘောကပြောင်းပယ်တာပန်းကိုလှူရင်ပန်းလုံးမှုကျိုင်တဲ့ရုပ်ရည်ခံစားရမယ်ကံမဇ္ဇယုတ်ကြည့်တဲ့အဲ့နတ်ကမြတ်နေပြီတဲ့ကံမဇ္ဇယုတ်ဆိုတော့နတ်ကိုခေါ်တာအဲ့ကြောင့်ယုတ်ကြည့်နေဖြစ်တာမဟုတ်ဘူးဒါယုတ်တုံးနေဖြစ်နေယုတ်ကိုတင်ထားတာအဲ့ယုတ်ကနေချွေးနဲ့သွေးနဲ့လှုပ်လို့ဟိုကံကိုကူးယူတာဒီကနေ့ကိုကျင့်တရားလည်းအဲ့လိုပဲသွားတာပဲကျင့်တဲ့အတွက်ကြောင့်မြတ်ပြဘုံတကုတ်မြင့်လို့ဒါတွေဖောက်ပြီးတာညာစင်တက်တာကိုလည်းအဲ့ဒါအဲ့လိုက်ကတလိုက်အဲ့ဟိုလိုက်နဲ့တလိုက်နဲ့အဲ့နှစ်ခုပြိုင်လို့အဲ့လိုသွားတာအဲ့ညာကသူကပေါင်းချင်းဆိုတာဖြစ်တာတစ်ချောင်းနဲ့သွားလို့မရဘူးလေးချောင်းငါးချောင်းဆိုလည်းများကုန်ပြီအဲ့သူ့ဟာနဲ့သူတွဲသွားတယ်အဲ့နှစ်ခုကဇုံသွားတယ်အဲ့ဒီမှာတစ်ခုနဲ့တစ်ခုညှိလို့အတိုးကြီးပြီဒီဘက်ကနေရောအင်းဒီဘက်ကဖြစ်ဒီဘက်ကရောအင်းဒီဘက်ကဖြစ်အဲ့လိုခုံမောင်းနေရတယ်အဲရှေ့ကနေပြီးတော့ယထာတွေကြီးကရှေ့ကနေဆွဲသွားပြီဆိုအကုန်လိုက်ခောက်ကြည့်အကုန်ဘိန်းနေကောင်းအောင်ဆိုပြီးတန်လန်းနေဖြောင်းနေအဲ့ညီတွဲညီလိုက်မယ်ဆိုရင်တလန်းအဖြောင်းညာကြီးအဲအဲ့ကြောင့်ဖွဲတဲ့အတွဲရလဲသူ့ကနဲ့သူစစ်အားကောင်းတော့ဆွဲတော့တာပဲနောက်ကအတွဲတွေကလည်းအကုန်လက်ညှိတတ်ကညီညီညာလိုက်ကြတော့တာပဲအဲ့ဒါအရေးကြီးဆုံးပဲလို့မှတ်အဲ့ဒါနံပါတ်၁ဖြစ်တယ်အဲ့ကြောင့်နိဗ္ဗာန်ခရီးကအဲ့လိုပဲမိသားစုဆိုတာအဲ့ဒါကိုခေါ်တာအဲ့ရထားရအတွဲပုံမှာအပြည့်ပါလာတာပဲဒီကနေ့ထမင်းစားကြမယ်ဟေ့လို့ပြောရင်ဘာဟိနဲ့စားမတော့ကိုကြိုက်တာကိုစားယထာတိုက်တဲ့နေရာမှာထမင်းဆိုင်တက်တဲ့နေရာမှာတွေ့ကြည့်လေမောင်းတဲ့လူကဗဇက်မပါတာမဟုတ်ဗဇက်ပါတာပဲ तू လဲစားမှာပဲ तू လဲစားမှာနိဗ္ဗာန်ဆိုတာအဲ့တိုင်းပဲလို့မှတ်ကိုစားရင်တော့ကိုစားလို့ရတယ်ဒီမိုကရေစီဆိုတဲ့ဥစ္စာအခုလော့ဂီမှာတင်ပြထားတာဟိုမှာနိဗ္ဗာန်လို့တင်ပြထားတာရှင်းပြီလားနိဗ္ဗာန်ဟာလည်းနတ်ပဲအဲ့ဒါဘာခေါ်တော့ဆိုလူကနေပြီးတော့အစိမ့်သိရင်အစိမ့်သိလို့ခေါ်တယ်နွားတဝတ်တ်လို့သိရင်အဲ့နွားတဝတ်တ်တဲ့လူအစိမ့်အဲ့နတ်ဖြစ်တယ်ဒီကနေ့ကောင်းတဲ့အလုပ်လုပ်မယ်ဆိုရင်အဲ့ဒီနှက်ကပဲကောင်းတဲ့နှက်ဖြစ်သွားတယ်ဒီကနေ့အဲ့ရဖုံးရတဲ့ရင်ဖုံးရပြန်ကျင်တဲ့နေရာပြန်လို့ရပြန်တော်မူတယ်လို့ခေါ်တယ်လူကသေတယ်လို့ခေါ်တယ်အဲ့ရောက်အဲ့ရဖုံးရတဲ့အဆင့်မြင့်လိုက်ဘာဖြစ်လို့ဘယင်ဆိုနှက်ရသံတော့ခေါ်နှက်ပြေသွားပြီဆိုတော့တန်းသိထားတဲ့အတွက်ကြောင့်မကောင်းရင်ဆင်းအောင်အဝစီအထိကောင်းရင်လူပြင်းမနေအောင်ဘယင်ဖုံးပြန်ကြတယ်အဲ့လိုသွားတယ်သူတော့အကျိုးပေးသွားတာသူကလည်းတဲ့တဲ့ရေးပေးသွားတယ်အဲ့ဒီနှက်ရသံနဲ့လွဲလို့အထက်ရောက်သွားပြီဆိုလို့ရှိရင်ဘာပြောလို့လဲဝိဇ္ဇာဆိုထွက်ရလန်းလို့ခေါ်တယ်သူကသူတို့ထွက်ချင်တဲ့နေရာထွက်သွားတယ်သူကထွက်ရလန်းဆိုတော့သူကအကုန်ဖောက်ပြီးထားတဲ့အတူတူဝိဇ္ဇာအတက်ပညာလို့ဒါကိုခေါ်တာအလောင်းသားကိုခေါ်တာအဲ့တော့တွားချင်တဲ့နေရာသူကထွက်လို့ရပြီအဲ့ဒါထွက်ရလန်းလို့အဲ့ဒါကိုခေါ်တာတွေ့ရတာပဲသူလဲလွတ်ပြရမလွတ်ဘူးအဲ့တော့အဲ့တဲ့မြင့်နေတာဘာခေါ်လို့ဆိုဖျားလို့တတ်မှတ်ရတယ်ဒါအကြီးဆုံးနဲ့ပဲနာမည်လွှဲမှုဆိုတဆင့်တဆင့်ဆင့်နာမည်ပြောင်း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 တင်စားပြောက်ယူဆိုတဲ့ဖျားလို့တတ်မှတ်ထားလိမ့်ပြအဲ့ဒါအကြီးဆုံးတပ်ပညာဆိုချွင်ချင်နဲ့ဘာနဲ့မှနှိုင်းရှင်လို့မရတော့ဘဂဝါမြတ်စွာဖျားဆိုအကြီးဆုံးပဲအဲ့ဒီဥစ္စာနဲ့မြင့်တဲ့ဥစ္စာဘာလာပြန်လို့ဆိုတော့အဲ့ဒီဥစ္စာနဲ့တခါမြင်ဖျားကြီးလို့လာပြန်တယ်တခါအဲ့ဒီဖျားကြီးလို့လာပြန်အဲ့ဒီဖျားကြီးနဲ့မြင်တာဘာလဲနိဗ္ဗာန်လို့လာနိဗ္ဗာန်ဆိုတာနိဗ္ဗာန်အရှင်ကြီးတယ်နိဗ္ဗာန်နဲ့နိဗ္ဗာန်ဆိုတာအဲ့ဒါအပြည့်အစုံနိဗ္ဗာန်ပဲအဲအဲ့လိုသွားတာအဲ့တော့နိဗ္ဗာန်လို့သတ်မှတ်ထားတယ်နတ်အကြီးဆုံးပဲရှင်းပြီလားချုပ်မှာဆိုလို့နိဗ္ဗာန်လို့တင်စားထားတာဖျားနဲ့မြင့်တယ်နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကတွားကျင်တာတွားစားကျင်တာစားလွတ်လွတ်ကျွတ်ကျွတ်စကြဝဠာကြီးအထက်စကြဝဠာအောက်စကြဝဠာအကုန်ပြီးသွားပြီပွဲဇတ်သိမ်းပွဲလို့အဲ့ဒါကိုခေါ်တာရှင်းပြီလားအဲဘယ်မှာဝဲနေမျိုးရပြီတာနိဗ္ဗာန်ဘုံကြီးရဲ့လို့သိတာမရှိဘူးနတ်ဘုံကြီးရဲ့လို့သိတာမရှိဘူးစကြဝဠာတကူကဘာဒီအများကြီးရှိတယ်အဲ့ဒါအကုန်ကဘာဒီကြီးပဲအဲ့မှာနေချင်းတဲ့ဘုံကိုအကုန်သွားလို့ရတယ်ဘသူပဲသွားဆိုသိပြီပြီအဲ့ကြောင့်အတန်ထက်အလင်းရောင်ကမြန်တယ်တဲ့အလင်းရောင်ထက်စိတ်ကမြန်တယ်စိတ်ထက်ဓာတ်ကမြန်တယ်တဲ့ဓာတ်ထက်ဖျားကမြန်တယ်တဲ့ဖျားထက်နိဗ္ဗာန်ကမြန်တယ်ဆိုတော့တွေ့ကြည့်ပေါ့စကြဝဠာတခုကိုဘယ်တော့ခလေးနဲ့ပြတ်လိုက်ဆိုတာဟမ်ဒီလောက်ကြည့်တဲ့ကဘာဖတ်ဆိုပြနေပြီဒီလောက်မြန်တဲ့အမြန်လေးနိဗ္ဗာန်တွေ့ကြည့်ပေါ့ဒါကိုရှာလာလေဒီကနေ့နိဗ္ဗာန်ရှာတယ်ဆိုတော့ဆိုတော့ကိုယ်မကြည့်နဲ့ကြဘူးလားဘာချင်းပြတာဘာလို့သေးတော့ဟမ်အသေးစိတ်ဒါဆိုတော့ဘယ်လောက်အထိပီတိဖြစ်ဖို့ကောင်းလို့ကိုကျင့်တဲ့အကျင့်နေတာအဘပြောထားတဲ့ဥကဘာကြံသေးတော့ကိုကြည့်ကိုကျင့်တရားကိုသိမှကိုဟာကိုသိသူများနဲ့နှိုင်းချာဒီထက်အကုန်လွတ်လွတ်ကျွတ်ကျွတ်ပြေးထားတဲ့အခွင့်အရေးတွေဒီထက်ပြေးသွားတာရှိသေးတာအဲအဲကြောင့်အခုလူတဲ့တန်းတဲ့ဥစ္စာတွေကိုလက်အုပ်ချီကြအကုန်အားလုံးသူတာတွေမှန်တယ်များအကုန်ဒါပြေးသွားကြမယ်ဒီကနေ့
ချိုးစင်ရတာတဲ့ဘောစင်ဒါနဝတ္ထုအစစတို့မှာအလုံးချွေးနဲ့သွေးနဲ့ယင်းပြီးတော့မွန်မြတ်ချင်းနဲ့စေတနာမွန်မြတ်ချင်းနဲ့စိတ်ဤမွန်မြတ်ချင်းနဲ့ဉာဏ်ဤမွန်မြတ်ချင်းနဲ့မွန်မြတ်ချင်းဆိုတာအကုန်အလုံးတင်စားပေးထားတာအဲကြောင့်စိတ်ကဟိုရည်စူးတာလည်းမွန်မြတ်တယ်တဲ့နားကကြားတယ်လည်းမွန်မြတ်တယ်တဲ့အကုန်အလုံးတန့်ချင်းစင်ကြဲတဲ့လမ်းစဉ်ကိုအကုန်ကြီးမှန်းပြီးလုတ်တဲ့ဥစ္စာမှန်တယ်မအဝဝမှန်တယ်ခန္ဓာကိုယ်နဲ့ယုံနေလုတ်တဲ့ဥစ္စာလည်းမွန်မြတ်တယ်တဲ့ဒီကနေ့ဘာပဲလုတ်လို့အိမ်မှာပဲလုတ်လို့ကုန်းမှာပဲလုတ်ရေမှာပဲလုတ်လို့ကိုလုတ်သမျှစီအလုံးသားတွေဖြစ်ချင်းအပြင်နဲ့အလုံးမွန်မြတ်တယ်တဲ့အလုံးမုံမြတ်တဲ့အတွက်ကြောင့်နဲ့ကိုကျင့်တရားဒီနေ့၅ပါးသီလကိုတဲ့မတောင့်တပဲနဲ့ခန္ဓာကိုယ်နဲ့ယင်းတို့ကိုကျင့်တရားအပြီးကိုတိုင်းမှာမွေးထားပြီးပြီတဲ့ဒါကြောင့်ဓာတ်ပေါင်းယုတ်ကြီးတဲ့ဒီယုတ်ကြီးပေါ်မှာတင်ထားတဲ့ဒီဓာတ်ကိုအဲကြောင့်အမြတမုံမြတ်တန်းချင်းစင်ကြဲတယ်တဲ့ဒါကြောင့်ဒီကနေ့ဘယ်သူမှတူပြိုင်လို့မရတဲ့အတက်ပညာကိုဒီနေ့တက်ခဲ့ပြီတဲ့ဒီနေ့တက်ခဲ့ရတဲ့ကြောင့်ဒီကနေ့လှူရင်လှူမှန်းသည့်စားရင်လည်းစားမှန်းသည့်အိမ်ရင်လည်းအိမ်မှန်းသည့်ပြောရင်လည်းပြောမှန်းသည့်ဓာတ်တွေကိုသူမသူအောင်သိလာတဲ့အတွက်ကြောင့်နဲ့ဒီနေ့ပိဋိတကားဖွင့်ပြီတဲ့ပိဋိတကားဆိုတဲ့အနေထားဟာတဲ့ကောင်းတော့အကျင့်အကျင့်လို့ကောင်းတဲ့အရာကိုခံစားရတယ်တဲ့သူဟာနဲ့သူအရာဒီနေ့နိဗ္ဗာန်လမ်းဆိုတဲ့အနေထားကိုမြင့်မှန်တန်းလာနဲ့ဒီနေ့ဖောက်မြင်နေပြီတဲ့အသိပညာအတတ်ပညာလေးတိုးလို့အကျသူမတူအောင်ပို့ပြီးတော့ထတ်တယ်မကသိအောင်ဆိုတော့အဘရဟိုးအပေါ်မှာအခုနားထောင်နေတဲ့ကြားနေကြတဲ့အဘရကားရီသမီးတွေနတ်ဝိဇ္ဇာတွေဖရာဝိဇ္ဇာတွေအကုန်အားလုံးကြီးကုန်းနေတယ်ဘာရေတွေမှန်းတယ်အကုန်နားထောင်နေတဲ့ဘဝတွေ